အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့သင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ချစ်ပရိသတ်ကြီးများအတွက်အိမ်အောင်ကြပြီးတော့လောင်းအပြိုလေးတွေရှင်အောင်လှနေတယ်မမတ် AV တောင်းရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်သင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာအားပေးကြတဲ့တရုတ်ဆောင်အဝီတောင်းကတော့အကောင်းဆုံးတရုတ်ဆောင်ချက်များနဲ့ကြရဇကောင်တွေမှာအပြည့်ပြည့်ဆုံးတရုတ်ဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်များရဲ့တခနဲ့အားပေးမှုကိုအခိုင်အမာအပြည့်အဝရရှိထားတာပဲဖြစ်ပါတယ်နော်ခုတစ်ခါမှဆိုရင်တရုတ်ဆောင်အဝီတောင်းကအိမ်အောင်ကြပြီးတော့အပြိုလေးတွေရှောင်းအောင်နှာနေတယ်သူမရဲ့ပွန်ရည်တွေကိုအခုလိုချပြလာခဲ့တာပါခင်ဗျာတယောက်ဆောင်အဝီတောင်ကတင်းငွေနေနေကိုဘလို့ကုံဆုံးသွားလိမ့်မယ်ပုံလေးတွေနဲ့ပဲဖြည်လိုက်မယ်ဒါမှအမျိုးသမီးတယောက်ပါပဲဆိုပြီးတော့သူ့မရဲ့လူမှုကွန်ရက်ဆာမင်နာထမရေးသားပေါ်ပြထားတာပေါ့ခင်ဗျာပရိသတ်ကြီးတို့ရေအဲ့တော့ကြာပြီးတော့အပြိုလေးတွေရှောင်းအောင်လှနေတယ်အဝီတောင်ရဲ့ချစ်စရာပုံရင်းလေးတွေကိုပရိသတ်ကြီးများအတွက်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာ